ဒီခါလေးလာမယ်တကယ်ကတော့ ID ထဲမှာပေါ့နော် user interface ရဲ့ visit typing ရဲ့ဆိုပြီးတော့အကောင့်တစ်ခုကိုကျွန်တော်လေးလာမှာဖြစ်ပါတယ်အရင်ဆုံး user interface မှာကြတော့အပေါ်မှာ title bar ဆိုတာရှိပါတယ်ဒီကောင်လေးတွေကို title bar လို့ခေါ်တယ်ဒီဘက်မှာဆိုတော့ ID ကျွန်တော်တို့ရဲ့ Adobe InDesign ကိုလေးလာရင်တဲ့အခါမှာ ID ဆိုတဲ့ software ကိုသူက shortcut အနေနဲ့ပေးထားတာပါကဲဒါဆိုရင်ကျွန်တော်တို့နောက်ထပ်ဒီဘက်မှာကြတော့ပါတယ်ရှိလဲဆိုတော့ essential မှာကြတော့သူ design နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘာလုပ်နေလဲဆိုတော့အရာကိုရွေးပေးတာပါ essential နေရာမှာဒီမှာဆိုရင် advanced နဲ့ပတ်သက်လို့ရှိရင် advanced နဲ့ပတ်သက်တဲ့ palette တွေကြားလာပါတယ်ကဲဒါဆိုရင်ကျွန်တော်တို့ book စာအုပ်လုံးနေတဲ့အခါမှာကြတော့စာအုပ်နဲ့ပတ်သက်တဲ့ palette ကကြားလာပါတယ်ကဲဒီနေရာမှာပုံမှန်essential ပဲယူထားပါမယ်သူသက်ဆိုင်ရာ tool လေးတွေလည်းရှိပါတယ်အများကြီးပေါ့နော်ကဲ essential နဲ့ပဲထားလိုက်ပါမယ် essential ဆိုတော့ပုံမှန်အနေထားအပြင်ပေါ့နော်ကဲဒါတွေကို title ဘာလို့ခေါ်ပါလဲနော်ကဲအဲ့ဒီမှာ menu ဆိုတာရှိပါတယ် menu ဒီ title bar ထဲမှာပဲ menu ဆိုတာရှိပါတယ် file ကိုနှိပ်လိုက်လို့ရှိရင် file menu လေးကြားလာပါတယ် edit ကိုနှိပ်လိုက်လို့ရှိရင် edit menu လေးကြားလာပါတယ် layout ကိုနှိပ်လိုက်လို့ရှိရင် layout နဲ့သက်ဆိုင်တဲ့ menu လေးတွေကြားလာပါတယ်ဒီကောင်ကAdobe PageMaker နဲ့ Adobe Photoshop ကိုပေါင်းစပ်ထားတဲ့ software တစ်ခုဆိုတော့ဒီ Adobe PageMaker ရဲ့ Adobe Photoshop ရဲ့ဒီ software တစ်ခုကိုရလို့ရှိရင်တော့ဒီ software ကတော့လေ့လာရတာလို့ပြောတာပေါ့နော်ကဲ type ကိုတော့ပါမယ် typing type နဲ့ပတ်သက်တဲ့အရာလေးတွေသူကကြားလာပါတယ် object ကိုတော့လို့ရှိရင် object နဲ့ပတ်သက်တဲ့ menu လေးတွေကြားလာပါမယ်ကဲဒါကိုတော့ဘာလို့ခေါ်လဲဆိုတော့ menu bar လို့ခေါ်ပါတယ်ဒီဘက်မှာကြတော့2 bar ဆိုတာရှိပါတယ်ကဲဒီကောင်ပေါ်မှာ2တစ်ခုပေါ်မှာနှိပ်လိုက်လို့ရှိရင် selection 2 keyboard bar ဆိုရင်3ပေါ့နော်ကဲဒီဘက်မှာကြတော့ဗာလဲ direct selection 2 A ပေါ့နော် A ကိုနှိပ်လိုက်လို့ရှိရင် direct selection 2 V ကိုနှိပ်လိုက်လို့ရှိရင်selection 2နော် direct selection 2 selection 2နောက်ပြီးတော့ဒီဘက်မှာဆိုရင် type 2နော်type 2ဒီကိုနှိပ်လိုက်လို့ရှိရင် Photoshop လို့ပဲပေါ့နော် type 2ကဲ type 2ကိုနှိပ်လိုက်တဲ့အခါမှာ type 2နဲ့ပတ်သက်တဲ့ type 2 option လေးတွေကြားလာပါတယ်ဒါကို2 option လို့ခေါ်တာပေါ့နော်ကဲ selection 2ကိုနှိပ်လိုက်တဲ့အခါမှာ selection 2နဲ့သက်ဆိုင်တဲ့ option လေးတွေကြားလာပါတယ်ဒီဘာတဲ့တော့ဘာတဲ့လို့ခေါ်မလဲဆိုတော့ 2 options bar လို့ခေါ်ပါတယ်tools option bar ဒီဘက်ကျတော့ do bar ဒီဘက်ကောင်ကျတော့ tools option bar ဒီကောင်ကျတော့ menu bar file edit layout type object table view window ပေါ့နော်အပေါ်ဆုံးကကျတော့ဒီကောင်လေးတွေကကျတော့ဗာလဲဒီဘက်တောင်းမှာညာဘက်တောင်းမှာ minimize ကိုနှိပ်လိုက်တဲ့အခါမှာအောက်ကိုကျတော့တာပေါ့နော်ကဲဒီကောင် restore down နော်ကဲဒီကောင်ကျတော့ closeဒီကောင်ပိတ်လိုက်လို့ရှိရင်တော့ပိတ်တော့တာပေါ့နော် close ဒီကောင်ကို maximize လုပ်မယ်ဆိုရင် maximize ကဲဒီကောင်ကိုအကြီးအသေးလုပ်ရင်လည်းဆိုရင်ကိုကြိုက်တဲ့နေရာမှာလေးရွှေ့ထားလို့ရတယ်အကြီးအသေးလေးတွေကိုတော့ကျွန်တော်တို့ကဒီလိုမျိုးကျင်းလို့ရတယ်ရှင်းလို့ရတယ်နောက်ထပ်ဒီဘက်ကနေပြီးတော့လည်း down လေးကိုအသေးအကြီးလုပ်လို့ရပါတယ်ကဲဒီကောင်ကို maximize လုပ်လိုက်မယ်ဆိုတော့ဒီ computer မှာအကြီးဆုံးဖြစ်သွားတာပေါ့နော်နောက်တစ်ခုကကျွန်တော်တို့ဒီ menu bar လေးတွေမှာကြတော့အောက်မှာပါရှိလဲဆိုတော့ error ဒီကောင်က status bar လို့ခေါ်ပါတယ် status bar ကဲဒီကောင်ကိုကြတော့ horizontal scroll bar လို့ခေါ်ပါတယ်ဒီကောင်ကြတော့ status bar ပေါ့နော်ဒီကောင်ကြတော့ horizontal scroll bar ကျွန်တော်ဒီဘက်ဟိုဘက်ကိုဘေးညာရွှေ့ကြည့်လို့ရပါတယ်အပေါ်အောက်သွားရှင်နေဆိုရင်တော့ vertical scroll bar ပေါ့နော်ဒီ vertical scroll bar လေးကိုဖြည့်ပြီးတော့ left click ဖြည့်ပြီးတော့အပေါ်အောက်တက်လို့ရပါတယ်ဒီကောင်ကြတော့ horizontal scroll bar ဘေးညာကိုရွှေ့လို့ရပါတယ် space bar ကိုနှိပ်ပြီးတော့ဘေးကိုညာကိုဒီလိုမျိုးလေးရွှေ့လို့ရပါတယ်ဒီဘက်ကိုရွှေ့လို့ရပါတယ်ဒီဘက်ကိုရွှေ့လို့ရပါတယ်ကဲကျွန်တော်တို့ order ကိုဖိထားလို့ရှိရင်ဒီ wheel လေးနဲ့ကျွန်တော်တို့အကြီးအသေးmouse ပေါ်မှာ wheel လေးရှိတာပေါ့နော်အကြီးအသေးလုပ်လို့ရပါတယ်
Benya switching is an dot in Myanmar. Keyboard was a paper on a bit of Benya Shudoya one. ပေါ်အောက်တဲမယ်ဆိုရင်တော့ဒီဝှေးလေးနဲ့အပေါ်အောက်ကိုတဲလို့ရပါတယ်ဒီကောင်မှာစာရိုက်ရှင်နေဆိုရင်တော့စာရိုက်ဖို့အတွက် keyboard ပေါ်ကတီကိုနှိပ်ပေးရမှာဖြစ်ပါတယ်တီကိုနှိပ်လိုက်လို့ရှိရင် type 2ကိုတော့ပါတယ်ကဲတီကိုနှိပ်ပါတယ်တီကိုနှိပ်ပြီးတော့ကျွန်တော်တို့စာရိုက်တော့မယ်ဆိုရင်ဒီကနေပြီးတော့ကိုရိုက်ရှင်တဲ့နေရာကနေပြီးတော့ဖိပြီးတော့ select ပေးပေးရအောင် select မှတ်ပေးရမှာဖြစ်ပါတယ် select မှတ်ပေးပြီးရင်တော့ဒီနေရာမှာသူကစာရေးဖို့အတွက်မိတ်တုံးလေးကာစာလေးကြားနေပါတယ်ဒီမိတ်တုံးဖြစ်နေတဲ့ကောင်လေးကိုတော့ကာစာလို့ခေါ်ပါတယ်ဒီနေရာမှာကျွန်တော်တို့စာရိုက်လို့ရပါပြီ MITDC နော် MITDC 1 G1 ရန်ကုန်ပေါ့နော် enter ခေါက်လိုက်ပါအောက်ကိုကြာတော့တဲ့အခါမှာ VFS ကျော်ဝင်နော်ကဲဒါဆိုရင်ကျွန်တော် enter ခေါက်လိုက်ပါအောက်က M ဆိုတာမြန်မာ MOI မြန်မာ INFOR MATIY information TECHNOLOGY technology D ဆိုတာ deployment DEVELOPMENT deployment C ဆိုတာ CNTRE center ပါနော်မြန်မာ information technology deployment center ကဲကိုကြတဲ့စာသားလေးတွေရွေးလို့ရပါပြီကဲကျွန်တော်တို့ရအောက်မှာချမယ်ဒီကောင်လေးတွေကိုကိုကနောက်ထပ်စာထည့်ရေးမယ်ဆိုရင်တော့သူ့ကိုဆေးပေးလိုက်ပါတယ် order နဲ့ဖိပြီးတော့ select ပေး order နဲ့ဖိပြီးတော့ကျွန်တော်တို့ဒီဘက်ကိုရွှေ့ပါတယ် shift နဲ့နှိပ်ပြီးတော့ဒီနေရာမှာနောက်ထပ်စာရိုက်လို့ရပါတယ်စာရိုက်တဲ့အခါမှာ select ပေးလိုက်ပါတယ် select ပေးပြီးတော့ဒီကောင်ကြတော့ paragraph formatting control ကိုနှိပ်ထားလို့ရှိရင် paragraph နဲ့ပတ်သက်တဲ့အရာလေးတွေကြားလာတော့ပေါ့နော်ဒီကောင်က font ကိုဦးစားပေးပြီးတော့နှိပ်မယ်ဆိုရင် font နဲ့ပတ်သက်ပြီးတော့ဒီနေရာမှာပေါ်ပါတယ်ဒီကောင်က paragraph ဒီကောင်က font နော်font မှာကျွန်တော်တို့ကိုလိုချင်တဲ့ font လေးတွေကိုဒီမှာရွေးလို့ရပါတယ်ကဲဒီဘက်မှာကျတော့ဇော်ဂျီဖုန်းနဲ့ရေးပါမယ်မြန်မာ IT development မြန်မာ IT ဖွံ့ဖြိုးရေးစင်တာမြန်မာ information technology ဘိုင်းညာပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့ဒါမြန်မာဇော်ဂျီဖုန်းနဲ့ရေးတာပါဒီဘက်ကျတော့ဒီဘက်မှာကိုပြောင်းချင်တဲ့ဖုန်းတွေကိုလည်းပြောင်းလို့ရပါတယ်ဒီနေရာမှာTimes New Roman ဖြစ်ဖြစ်ကိုကြိုက်တဲ့ဖုန်းလေးတွေကိုတောင်းလို့ရမှာနော်ဒီဘက်မှာကိုကြိုက်တဲ့ဖုန်းလေးတွေကိုတောင်းလို့ရပါတယ်ဒီဖုန်း site ကိုတော့ကျွန်တော်တို့ဒီမှာအကြီးလေးလုပ်ဖို့အတွက်ဒီမှာကိုဘယ်လောက်ထားချင်လဲ14နော်ဘယ်မှာဒီဘက်မှာဆိုရင်18ကိုထားချင်တဲ့ site လေးကိုထားလို့ရပါတယ်
ကဲဒါဆိုရင်မြန်မာအင်္ဂလိပ်စာမြန်မာစာရိုက်တယ်လိမ့်မယ်လို့ထင်ပါတယ်ဒါကြတော့ဒီဇော်ကြီးဖုန်းနဲ့ရေးတာပေါ့နော်ဖုန်းအလှတွေရေးမယ်ဆိုရင်လည်းဒီတိုင်းပဲရေးရမှာဖြစ်ပါတယ်အဲ့လိုအဆင်ပြေရောက်ပါမယ်